င်းမှာပဲဘာမှထူးခြားတဲ့ဓာတ်မဖြစ်သေးတော့လေဒါနဲ့အာတိတိကျကျပြပြလို့ရတဲ့အခြေအနေမှာပဲပြောလိုက်တယ်။ဒါမျိုးထားလဲဆိုတော့အလုတ်ကအလုတ်ပဲပေါ့နော်။ဘာဖြစ်ဖြစ်အမတို့ကရင်ကလေးကလည်းမရိုဘက်ကဝင်းဆိုတာလူပညာရှင်တွေနဲ့ပြည့်စက်တွေကသိခဲ့ကြတယ်။အဲ့တော့ကြောင့်မလို့ကိုယ့်ရဲ့လူပညာလို့ကိုယ်လေးမှတစ်ဖက်တစ်လမ်းအနေနဲ့တော့နေလောက်မှသိစားပြီးတော့လုပ်နေတယ်။အလူမှုရေးကိစ္စဆိုတာလည်းတရက်တစ်ယောက်ပေါ့နော်။ဘာမှမဆိုရှိကြတဲ့ပြဿနာအနေချင်းတွေလည်းရှိနိုင်တယ်ပေါ့နော်။တရက်ပုံစံမတူတာပဲဖြစ်မယ်ပေါ့။ဆိုတော့မမလည်းလူမှုရေးပြဿနာတော့ရှိတယ်။ဒါပေမဲ့လည်းစောစောပြောလို့အလုတ်ကအလုတ်မရဲ့ life က life ကိုခွဲခြားပြီးတော့ပဲလုပ်တာ။ကိုထက်နေတယ်လို့မထင်ပါဘူးဘယ်သိလို့လဲကိုဘာလို့မမြင်ပါဘူးဒါပေမဲ့အဲ့လိုပေါ့လေအခြေခံကောင်းတယ်မကောင်းဘူးဆိုတာကတော့လူတယောက်ရဲ့အကုသိုလ်ကံပေါ့နော်ဖျားပြီးတဲ့အကောင်းကြီးပေါ့လေဒါနဲ့ပဲဆိုင်ပဲလို့ထင်ပါတယ်ဟုတ်ပါဆိုကိုကိုလည်းအဲ့လိုအရင်ဥစားတယ်လို့လည်းမထင်ပါဘူးတကယ်ကြားပါလေအဲ့လိုကြည့်လည်းမဟုတ်ပါဘူးတကယ်တော့ကိုကဘဘပါအေးစီးပဲနေတတယ်လို့ပြောတာမာရောဟိုအစတည်းကမှအဲ့လိုအေးစီးတတယ်လို့မျိုးဖြစ်တယ်ပြီးတော့အရင်ပေါ့နော်အဲ့လိုမျိုးဘယ်လိုပြောရမလဲကို emotional မဖြစ်တာတော့မဟုတ်ဖြစ်ပါတယ်ဒါပေမဲ့အဲ့ဒါကိုအရင်လူတွေသိအောင်မလုပ်ပြတတ်ဘူးပေါ့နော်အဲ့လိုမျိုးပြောမပြောတတ်တဲ့လူတွေမှာပါတဲ့ကြောင့်မလို့အေးစစ်စစ်နဲ့ပဲအချိန်ကာလတစ်ခုကိုဖျက်ချော်သွားနိုင်မယ်လို့ထင်ပါတယ်အာဒီခေတ်အချိန်နေရပေါ့နော်အာအိမ်အောင်ရေးတွေရတော့မပြောတတ်ဘူးပေါ့လေအဆင်ပြေရလဲရှိသလိုအဆင်မပြေရလဲရှိရဲ့ချို့ကြတော့လဲအဆင်မပြေတော့ဘူးအာအဆင်ပြေသလိုနေနေရမျိုးလဲရှိသလိုတော်တော်နားလည်မှုနဲ့ပဲရှေ့ဆက်သွားကြတဲ့အိမ်အောင်ရေးမျိုးတွေလည်းရှိကြရပေါ့နော်အာခုခေတ်အချိန်ရေးနေချောက်ပြောရရင်တော့အဲ့ချိန်တိုင်းပေါ့နော်ချစ်ကြပြီးလက်တွဲကြတဲ့ချစ်သူတွေလည်းရှိကြသလိုအဲ့လိုမဟုတ်ဘဲနဲ့အဲ့လိုမျိုးအပြောင်းလဲမြန်တဲ့သူတွေလည်းရှိရပေါ့ဒါကတော့ခေတ်ကာလနဲ့လည်းဆိုင်ကောင်းဆိုင်မယ်လူပုံကိုနဲ့လည်းဆိုင်ကောင်းဆိုင်မယ်လို့ထင်ပါတယ်အာကြောက်တဲ့နေပဲပုံများပါတယ်အေးဆန်းဆန်းပဲနေစမ်းတော့အဲ့တော့မအကြတော့ဘယ်လိုလဲဆိုတော့အဲ့လိုမျိုးပေါ့နော်ကိုကအပြောင်းလဲမြန်တာတော့တိတ်မကြိုက်ပါဘူးအဲ့လိုသိပြီးတော့အပြောင်းအဲ့အခြေအနေနဲ့ပတ်သက်ပြီးအပြောင်းလဲသိမလို့ချင်ပါဘူး